ဟိုအတွေ့အကြုံလေးနည်းနည်းမေးမယ်နော်အဲအဲ့ဒီမှာတော့အခုရေတွေပါလာတော့အတွေ့အကြုံလေးချက်လောက်ပြောပြပါအောင်တတိယတော့တော့ရေတွေပါလာတော့ခါကျအမှန်ကလေးလိုက်ပို့ရတာလိုက်ပို့ပြီးတော့ခါကျပြန်လာတာမလွတ်လိုက်တော့ခါကျတတိယတော့ဝလုံးဖက်ပြီးတော့လိုက်သွားခုနောက်ပါသွားဩနောက်ပါသွားအဲ့တော့ဘယ်မှာသွားတင်လဲတတိယဇီကုန်းမှာသွားတင်တာသွားတင်တာဩဩအဲ့ဒကမအတွေ့အကြုံပြောပါအောင်လက်ကလေးရှေ့ထုတ်ပါအောင်ဒါမှအခုမှတွေ့အကြုံကြည့်ရတယ်အခုအခုမှတွေ့အကြုံအဲမဟုတ်လေအဲ့နေရာတွေ့အကြုံလေးအဲ့နေရာတွေ့အကြုံလေးနေရာရေဆလာတော့ပြီးတော့မှလောပန့်ကြောင်းတော့ဩပြေးတာရေဆလာတဲ့ပြေးတာပေါ့ဩအင်းအင်းအဲ့ဆိုဒကမတွေ့အကြုံလေးပြောပါအောင်ဒီစားရေဆအိမ်ဖြတ်လို့ရမယ်ဆိုရင်စောင့်နေရရေကတရားတက်လာတော့ဖြတ်လို့မရတော့အဲ့ကနေအနောက်ဓာတ်လိုက်ပြီးရဓာတ်ပြေးအိမ်ုံထားခဲ့ရတာပေါ့အိမ်ုံထားခဲ့ရတယ်ဩဘာမှမကြံတော့အကုန်ဘာမှမမရလိုက်တော့ပစ္စည်းတွေတိမ်လို့ဆိုပြီးအလုံးတော့အိမ်မော်တကားဖွင့်ကြည့်တော့ဒီကရေကချောင်းမြင့်လာနေမပြေမသိတော့ပဲနဲ့အကုန်လုံးထားခဲ့ပြီးလူပဲလျက်ပြီးရတယ်။ဟောအခုအခုဒါဒကမတို့အိမ်ရဆိုတာဒီဒီချောင်းနေရပေါ့။အရင်တော့ဒီမှာချောင်းနေရ။အခုဒါအခုကျတော့ဟိုဟာအိမ်လည်းမရှိတော့ဘူးဝင်းလည်းမရှိတော့ဘူး။ဟောအခုဘယ်မှာနေကြလဲ။အခုမှညောင်းပါပဲ။ဟောမအောင်ဘုန်းကြီးကျောင်းမှာပဲနေနေကြပေါ့။အမေရောအဲ့ရေဘေးတွေ့ကြုံလေးအရေဘေးတော့ဒီမှာပဲလားအမေရ။တပည့်တော်တို့ဒီကျောင်းဒီမှာပဲအိမ်မှာပဲ။ပြေးရတာပေါ့။ပြေးရတာပဲ။ရေလွန်လာခင်ပြေးတာလား။ဘုဘုအမအိမ်ထဲမှာဝင်နေပေါ့အိမ်ထဲမှာဝင်တော့ဝင်နေတော့ခါကျမကမလွတ်လောက်တော့ဘူးပြေးအောင်ပြေးအောင်ဆိုတော့ပြေးတာအော်ပြေးတာပေါ့ဟုတ်ပါဗျာလွတ်သွားတော်သေးတာပေါ့နော်ဒကမကြီးအောင်ဆရာမကြီးပါဒီပါရဲ့အကြောင်းကိုလည်းဖြစ်ပါတယ်ဩဆရာမကြီးပဲဩတပီတော့အမအဲ့နေရကြတော့ရေရီကများတော့အကုန်ဝိုင်းဝန်းတော့ဖြတ်တယ်ထိုင်နေဖြတ်ရင်တန်းလန်းနဲ့ပါကုန်ဩပါပြီးတော့အဲ့ဖြတ်တဲ့သူတွေကိုတပီတော့ခောက်ဆွဲကြော်နဲ့ထမင်းကျွေးမယ်ကျွေးမယ်ဆိုလုပ်နေတာဘက်ကိုသွားပြီးသွားဝေလိုက်တယ်ဖေ။အဲ့တော့အဲ့ဘက်ကရေတွေများတော့တပြီးတော့လဲအဲ့ဆိုင်ကယ်နဲ့လူနဲ့အာရေမျိုးသွားသေးတယ်ဖေ။ဩဆိုင်ကယ်နဲ့မျိုးသွားသေးတယ်ပေါ့။ပြန်လာရင်လည်းမျိုးသွားတာပေါ့။အသွားမှာဖေ။အသွားမှာဩ။ဆိုင်ကယ်ပြန်ရလေလား။ဆိုင်ကယ်တော့ပြန်ရပါပြန်ရလေဩ။ဩ။အဲ့ဆိုဒီဒီဒကမတို့အိမ်ရတော့ဘာမှမရတော့ဒီမှာဖေ။ညီအမေရောအကုန်လုံးဒီကရေတက်လာတာကြီးတိလို့ပြောပြတယ်။ဟုတ်ပါဘူး။ဒီမှာတိပါဦး။อืมๆๆเจ้าวีเอสโอ้ไหล้ามาอูเจียเยแตกอ่ะตะเต็ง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 สิตะเต็งสิกำลังลุยอ่ะไม่โหกูจีอ่ะฮัลโหลนี่เป็ดลาเลยรอบก็เนี่ยเป็ดลาเนี่ยแหละทีมาฉันโดนแล้วไม่มีเยอะแล้วรอบก็ไม่ปีเลยอ่ะตัวอึดจงပြောจินลูกบาเจซุติมมาเจซุติมมาเลยดีกว่าแกဟုတ်ပါပြီเนาะအဲ့ဆိုတော့အခုဒါဟိုမြည်လဲမရှိတော့ဆိုတော့ဘယ်လိုပြန်စဉ်းစားထားကြလဲဆရာမကြီးကကြတော့ဟိုဟာဒီရွာသူပဲဒီရွာသူဒီရွာသူနဲ့အော်ဒီယာသားနဲ့ရတာဒီမှာပဲအခြေချတာပေါ့ဒီမှာပဲအခြေချတာဗျာဩအဲအခုအမီလည်းအကုန်ပါသွားပြီပါသွားပြီဆိုအခုဘလို့တွေစဉ်းစားထားကြလဲရှိသေးတယ်ဆရာတော့ချပေးမယ်လို့ပြောအစိုးရချပေးမယ်ဩတော်သေးတာပါလို့ချတယ်ဩတင်ထားတယ်ဩအဲ့လိုချပေးတော့ကောင်းတာပေါ့နော်ဟုတ်ပါဗျာဟုတ်ဟိုဟာပေါ့အိမ်ကကြတော့အခုအရင်မပြူမပြက်ခင်ကအိမ်ရဲ့အနေထားဘယ်လောက်လောက်ရှိလဲဒီအိမ်လောက်တွေရှိလားရှိတယ်ဗျာအဒီအိမ်လောက်တွေသူအိမ်ဆိုရင်အဲ့လောက်မကောက်ဘူးအဒီဒီလောက်မကောက်ဘူးဩတက်တာအောက်တန်းဩဟိုပါဘောတက်အိမ်တွေပေါ့တမပါဗျာတက်အိမ်တွေတက်အိမ်တက်ကာလားတက်အိမ်ထင်းကာမဟုတ်ဘူးထင်းကာတက်အိမ်ထင်းကာကိုမိုးလေးတမတူထင်းကာဩဟိုကျင်းသေးတော့မဟုတ်ပါဘူးဒီလိုမေးရတာတခြားမဟုတ်ဘုန်းတို့မှကြလဲဟိုအိမ်ဆောက်လူချင်းနဲ့လူချင်းတွေဘာတွေရှိရလေတမရှိတဲ့ခါကျတော့သူတို့တက်နိုင်တဲ့အနေထားနဲ့ဒီမှာလိုအပ်တဲ့ဟိုလိုအပ်ချက်နဲ့အဲ့ဒါလေးလဲဟိုစုံစမ်းတာပေါ့နော်ဆိုတော့ဟိုဆောက်တော့လှူလိုက်တယ်ဒါပေမဲ့လက်တွေ့အကြအတုံးလို့မရဘူးဆိုလဲလှူလိုက်တဲ့ဟာလက်ကားဖြစ်မှာလေဘာလို့မိသားစုတစ်စုအတွက်နေလို့ထိုင်လို့အဆင်ပြေတဲ့အတိုင်းဒါလေးဖြစ်မှာပေါ့နော်အဲ့ဒါကြောင့်အကြောင်းမေးတာပါဒါကတော့နော်အဲကဲဟုတ်ပြီကျေးဇူးတင်ပါတယ်ဟမ်ကျေးဇူးတင်ပါကဲပြန်သွားကြအောင်ဟိုမှာလှူနေကြအောင်နော်သူကဒီဟာလမ်းကြီးတဲ့လိုင်းကဒီကနေလမ်းပြဟိုကစံကြောင်းပေါ့ဗျာဟိုတက်တက်ကြီးနဲ့စံကြောင်းပေါ့ဟောစာတင်ကြောင်းပေါ့ဟိုစာတင်ကြောင်းနဲ့ပုံကြောင်းအဲ့ဒါတွဲရက်ပဲဩတွဲရက်ပေါ့ဩဟုတ်ပါဗျာတွဲရက်ဩဟုတ်တယ်ကြောက်ချောလိုင်းပဲလေကြောက်ချောလိုင်းတွဲအရင်ကတော့ရွာตายရပြဗျာဒီဘက်ပြတ်တပင်းနေနဲ့ဘာနဲ့တွဲဟိုဘက်ဒီဘက်ကိုဒီလိုတပင်းကြီးရှိရတပင်းကြီးရှိရဩအကုန်ပါသွားတာအကုန်ပါသွားဗျာဩရဲရွာလှပြဗျာဒီတော့ရွာလှအောင်လို့သူဒီတော့ဒီဘက်ကြောက်နေနမိတ်တိုင်းလေးအကုန်တိုက်ပြီးတာအဲ့ဒါဆောင်းပြန်အကုန်အဲ့လိုဘောတော့တိုက်တာအရင်အောက်ကကဘာဟူလောက်ပါဗျာဟူမှာဩမှန်ပါဗျာအခုကရေစားလောက်ပါဗျာရေစားလောက်ပါဒီဘောပြည့်တဲ့ဘောဆောင်းအရင်ဟူပဲမှာဩရန်ရောကြောက်ချောလိုင်းကြီးကိုကားလိုင်းကြီးကကောင်းမကောင်းဟိုဘက်ကတွေ့ပြင်းလာရပြီရွာရအရင်2021တော့တခါရွာကလေးရွာဆိုတော့ရွာကြီးတခါစားပြီးသွားပြီစားပြီးသွားပြီစားပြီးသွားပြီဒီတော့ပြန်ထူထောင်ပြီကွရွာလေးလည်းလှရောပြန်ပါသွားဩဒါရွာပြန်တယ်စားတာဘုံဘုံနောက်7000 2000 ချစ်ကနေသူကစားစားဩနောက်7000ကနေ6000
ဒါမှမဟုတ်ဒီလို2017လောက်မှာတည်ပါလုံးတော့ဟဲ့လို့ကန်ကန်ပြီးပြူလိုက်2017ကနေအဲ့တော့ကန်တယ်ဒါလိုက်စားတော့ဒါလိုက်စားတော့ဒါမှပြောရတော့တက်ကွက်တစ်တည်းဖေကွက်တစ်ပြန်တည်ထားတာဒါမှဟောဒါအခုတစ်ချိန်ရွာမကြီးကမရှိတော့ဘူးလုံးလုံးမရှိတော့ဘူးဩဒီတော့ကလေးရွာဆိုပြီးတည်လိုက်တဲ့ရွာမကြီးကတော့တည်ရွာလုံးကတည်ရွာလုံးကမရှိရဘူးကလေးရွာကွက်တစ်တည်းရိုက်ပြီးအဲ့ကလေးပြီးတော့ကိုကွက်တည်းနဲ့နောက်ဆုံးတော့နောက်ဆုံးလုံးလုပ်ပြီးတော့မှဝယ်နိုင်တဲ့လူကလည်းကွက်ချင်းကြီးကပြည်လေအောင်ပြုတ်ပြီးတော့ဝယ်ပြီးတော့မှစောက်တည်တာလေဩဆောင်နိုင်ငံတော်ကချပေးတာမဟုတ်သေးဘူးဩအဲ့လိုအဲ့လိုဟုတ်ပါဒီလိုရွာမှာလုံးမနာပိုင်းနဲ့စိတ်ကူးလုံးရှိသေးတယ်တခါပြက်ပြန်အောင်ပြန်ပြက်သွားတယ်ဩ